ရှေးဟုံနဲ့တိုးတက်လာပြီဖြစ်တဲ့မြန်မာပြည်မှာနိုင်ငံတကာယင်းနှိမ့်ညွတ်နယ်မှုတွေတဖွဲ့ဖွဲ့ဝင်ရောက်လာကြသလိုနိုင်ငံပေါင်းစုံကစားတောက်ဆိုင်တွေနဲ့ရန်ကုန်မြို့မှာလာရောက်ဖွင့်လှစ်နေကြပါတယ်။လေရန်ကမုန်းပွင့်မှာဖွင့်လှစ်လိုက်တဲ့ကိုရီးယားတိဆိုင်ကတော့ကိုရီးယားအစားစာနှစ်သက်တဲ့မြန်မာတွေအတွက်မနက်9နာရီကနေည9နာရီအထိပိတ်ရမရှိဖွင့်လှစ်နေတာဖြစ်ပါတယ်။ကိုရီးယားအစားစာတွေထဲမှာမြန်မာတွေအတွက်ထိုးဖောက်ဝင်ရောက်နိုင်ဆုံးဖြစ်တဲ့အစားစာတစ်ခုကတော့တော့ပုတ်ကြီးပါ။အရသာရှိတဲ့တော့ပုတ်ကြီးဖြစ်လာဖို့ဘာရီလှုပ်ဆောင်ရမယ်ဆိုတာကိုတော့စပုံမှုဟန်လင်းထက်ကအခုလိုရှင်းပြခဲ့ပါတယ်။ဒီလို sort face ဆက်ကပါတယ်။ဟာ chili face ကိုမကျိုးကိုရာ chili face ကိုသူချမ်းကိုအဲ chili powder နဲ့ဆက်တယ်။ chili powder ရဲ့အဲခန်းနေရဲ့ sugar ရဲ့အန်ချိုဗီဆိုတဲ့အန်ချိုဗီဆော့ရှိပါတယ်ကိုရီးယားတော့အဲအန်ချိုဗီဆော့ကိုအရင်ဆုံးသူ့ကိုရောသမောင်းမွေပြီးတော့မှဂျင်းရေးစုဆောင်တည်ပြီးရင်အဲဆွမ်းနာပြောရိုက်စကိတ်တို့ဖစ်စကိတ်တို့ကိုထည့်ပြီးတော့အဲဗက်ဂျီတေဘယ်နဲ့အော်နူးအောင်ပြုတ်ပြီးတော့မှဒီဆော့ကိုထည့်ပြီးတော့အရင်ပြစ်လအောင်ပွက်လအောင်စုလအောင်ဆိုရင်ဒါတော့ဘူကြီးရပါဘူးတော့ဘူကြီးစားလိုက်ပြီဆိုတော့လည်းတော့ဘူကြီးဆန်ချောင်းကအရင်ကိုပြော့ဣပြီးတော့လူညံ့ပါရင်သူ့ကိုစားရတဲ့အရင်လူညံ့ပြီးတော့သူ့ဇတဲ့မှာဟိုဟာပူးစင်းပြီးနေဆက်လာရတာလေးပေါ်လာတယ်ပေါ့ဗျာအဲ့လိုမျိုးကြီးကိုရီးယားမှာဆိုကူကူလောလောစားရင်ပူးပြီးစင်ပြီးတယ်ပေါ့ဗျာကိုရီးယားတိတ်ဆိုင်မှာတခြားဆိုင်တွေမှာမရနိုင်တဲ့မန်ယူတွေလည်းရနိုင်တယ်လို့စားသုံးသူတွေအတွက်ဖမင်းနဲ့ဟင်းဖမင်းကျော်အကင်စာရာရီကိုလည်းပူပူနွိနွိစားသုံးနိုင်မယ်လို့မက်ချယ်ရီမိုကရှင်းပြခဲ့ပါတယ်။စားသုံးသူတွေရဲ့ဂျမ်းမာရေးအတွက်အထူးကူစိုက်တင်တဲ့အကြောင်းကိုလည်းသူကအခုလိုပဲရှင်းပြခဲ့ပါသေးတယ်။အဓိကကတော့ဒီမှာအဓိကထားရတာတာဂက်ထားတာကတော့ဒီမှာတော့ sizzling dish ရဲ့ထုတ်ပေးရယ်။ sizzling dish ဆိုတာဟိုအပူ hot plate ပေါ့နော်။အဲ့လိုမျိုးနဲ့ထုတ်ပေးရယ်။အဲ့တော့ကျွန်တော်ညီမလာထားတဲ့ခက်ဆိုင်ခင်းမင်းစောတာ view ခင်းမင်းခင်းအပေါ်တော့အကင်ကအစအဲ့လိုမျိုးတော့ပူတယ်။ customer စီထားတဲ့အချိန်ရှင်းရှင်းပြနေတယ်ပေါ့အတန်နဲ့အဲ့လိုမျိုးအဓိကထားတာပေါ့။ညီမတို့အမခံညီမတို့လုံးဝအဆုံးမတော့ပါဘူး။နောက်ပြီးတော့ညီမအသားတွေပိုင်းလှက်တဲ့ခါမှာတကယ်တိတိယနေပြီးညီမတို့တိတ်ပြီးတော့လှက်တယ်ပေါ့နော်။ဒီဟိုအဆုံးမတော့လည်းလှက်တာလည်းလုံးဝမဟုတ်ဘူး။တိတိရဲ့အဆုံးတက်ကိုကြည့်ပြီးအသားဆက်တယ်။အဲ့အသားကိုမှကျင်းတယ်။အဲ့လိုမျိုးထားပေးတယ်ပေါ့။ဒီ fresh ပေါ့အသားကြတော့ညီမတို့ဒီအသားတွေငါးတွေဆိုလို့ရှိရင်အတန်လေးညီမတို့မတော့ပါဘူး။